โอเคซีอามาเมงลาวาคัมยาโอเคมีอะไรวะโอเคดีซีอามาโดดีซีอามาโดอพเวอปาวิน PBSD อพเวงาพเวกาดีเนบิโดมาดีสึกกองซีเนดี2008อพเวซีบงโกเปลี่ยนโพอะตเวอะเช็ดเซเช็ดโกซ้วยนุ้ยเคจาโดจานอตียาบาเดไอดีอะคูซ้วยนุ้ยเคเดอะเช็ดเซเช็ดกาเบอะเช็ดတွေบาเดคัมยาซีอามาตัวกันมีเช็ดတွေကိုဒီစာသားမှာထည့်ပြီးတော့မှအသိဉာဏ်မှလည်းပေါ်ပြထားတာမရှိဘူးအဲ့ဒါလို့တော့ပေါ်ပြပိုင်ခွင့်တော့မရှိဘူးဒါပေမဲ့ဘယ်အချက်တွေကိုရခဲ့လဲဆိုတာမျိုးကိုအတိအကျမပြောနိုင်နေမယ်လို့တခြားဖြစ်ဖွဲ့ပြီးကိုပြင်ဆင်ရေးအတွက်အဆိုပြုထားတဲ့အမူအရာနောက်ဦးနောက်ပြသဘောတူထားတဲ့အမူအရာအခြေကတော့သိချက်ကိုရရှိတယ်ဆိုတာမျိုးကတော့ပြောချင်ပါတယ်အဲ့ဒါတစ်ချက်ပါနောက်ပြီးလို့ရှိရင်ရခဲ့တဲ့သဘောတူရင်ချက်ကဆိုလို့ရှိရင်စာလုံးစာကတော့သူရှင်းပါသေးတယ်အဲ့ဒါသဘောတရားရေဘူးရအဖြစ်သူမြင့်ချက်ကိုပြောရမယ်ဆိုလို့ရှိရင်ကနိုင်ငံတကာနိုင်ငံဒီမိုကရေစီနိုင်ငံဖြစ်လာမယ်ဆိုလို့ရှိရင်ပါတီတွေဒီမိုကရေစီနဲ့ကိုလည်းခိုင်ရမယ်အဲ့ဒါက political system ဖြစ်ပါတယ်တတိယကဒီမိုကရေစီနဲ့ဆက်တွဲစနစ်ကိုအရှိခံနဲ့တည်ထောင်သူကြီးဆိုင်ချင်း form of state ကိုကြားတော့ရှင်းစံစီမှလည်းသဘောတူညီထားကြတာရှိနေတော့ဒါကိုသဘောတူညီထားကြတဲ့ရှိသဘောတူညီထားကြတဲ့အပိုင်းရှိပါတယ်နောက်တစ်ခုကတည်ထောင်သူညီညွတ်ရေးနဲ့ computer တွေရဲ့အတွက်ကိုပုံတွေ့ပြီးတော့မှ network account ကိုဆောင်ရဲဖို့ဆိုတာမျိုးကိုရှင်းနိုင်ရည်အသေးကြကြရှိပါတယ်။နောက်ပြီးလို့ရှင်တရားဥပဒေစိုးမိုးရေးဒေသတည်ငြိမ်ရေးပါတီကြောင့်ဒီမိုကရေစီရေးကပေါ်မှာရှင်းပိုင်နိုင်ရေးအိစရေကိုလည်းပဲ EO ဘက်ကအခြေတဝင့်မဲ့ရှင်းရေးခဲ့ကြတာရှိတယ်လို့ပြောချင်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ပါဆရာမ။ဆိုတော့ခုနကဆရာမပြောသွားတဲ့အထက်မှာတစ်ချက်ပို့လေဒီပါတီဇုံဒီမိုကရေစီရွေးကောက်ပွဲစနစ်ကိုလက်ခံတယ်ဆိုပြီးပါရှိပါတယ်ဆိုတော့အဲ့ဒီအဟာကဒီဟာကဒီအခုလာမဲ့ရွေးကောက်ပွဲကိုလက်ခံတယ်ဆိုတဲ့သဘောလားဘယ်လိုမျိုးအတိတ်ပဲဖွင့်လဲဆရာမနည်းနည်းလောက်ရှင်းပြပေးပါဦးခါမှာကျွန်တော်ဆွေးနွေးတဲ့အချိန်ကမြန်မာဆိုလို့ရှိရင်လာမဲ့ရွေးကောက်ပွဲအတွက်ဆိုပြီးတော့မှပီပီရှာရှာကန်တီကမှပြောတာမှရှိပါဘူးနိုင်ငံတကာနိုင်ငံရဲ့ system ကိုပြောရင်းဖြစ်ပါတယ်အဲ့ဒါတော့နိုင်ငံရေးစနစ်ကိုပြောတာဖြစ်တဲ့အတွက်ကြောင့်အနာဂတ်မှာတိုင်းပြည်တည်ဆောက်လာတဲ့အခါမှာဒီတိုင်းပြည်ဒီပါတီစုံဒီမိုကရေစီစနစ်ကိုကျင့်သုံးတဲ့တိုင်းပြည်ဖြစ်ဖို့လိုတယ်ဆိုတာကိုပဲပြောတာဖြစ်ပါတယ်ဆိုတော့ဆီယာမအနေနဲ့ဆိုရင်ပေါ့လေဒီလာမယ့်ရွေးကောက်ပွဲအပေါ်ဘယ်လိုမြင်လဲခင်ဗျာဆီယာမတို့ကလည်းရွေးကောက်ပွဲအတွက်ကိုအတိအကျစဉ်းစားထားတဲ့အနေအထားမရှိသေးဘူးဒီတိုင်းပြည်ရဲ့မူပြောင်းရေးတွေကိုပဲအတိအကျထားပြီးတော့မှစဉ်းစားနေရတာဆိုတော့အဲ့ဒီကိစ္စနဲ့လည်းလုံးဝမပြောချင်သေးဘူးဆီယာမဆိုတော့နောက်တစ်ခုကလည်းဆီယာမဒီအခုဒီတွဲဆောင်ပွဲကဒီရွေးကောက်ပွဲအပြင်ပေါ့လေတခြားဘယ်လိုမျိုးအသွင်ဆောင်လဲဆရာမငိမ့်ချမ်းရဲ့အတွက်လားဒီ2008ပြင်ဆင်ဖို့အတွက်လားဒီဆွေးနွေးပွဲမှာတခြားဘယ်လိုအကြောင်းအရာတွေကိုထည့်သွင်းဆွေးနွေးခဲ့တာရှိပါသေးလဲဆရာမ2008ပြင်ဆင်ဖို့အတွက်ဟိုခိစ္စာမှာရေးထားပေးမယ်လို့ဒီကိုရောက်လာကြတဲ့အခါမှာ CBS မှာရှိနေကြတဲ့အဖွဲ့ဝင်9ဖွဲ့ကနေပြီးတော့မှ delegation အနေနဲ့စကားပြောနိုင်အောင်ဆိုပြီးတော့မှအဖွဲ့ဝင်၅ဖွဲ့ရဲ့ delegation team ကိုဖွင့်ပြခဲ့တယ်။ပြီးလို့ချင်း agenda နဲ့ညှိနှိုင်းကြပါတယ်။ဒီ agenda တွေညှိနှိုင်းရရှိချက်အရဆိုလို့ချင်း agenda ချစ်ချက်ကိုစကားပြောဖို့ဆိုပြီးတော့မှအတည်ပြုနိုင်ခဲ့တယ်။ဒီ agenda ချစ်ချက်ပေါ်မှာမူတည်ပြီးတော့မှပြည့်စုံနေကြတာဖြစ်တဲ့အတွက်ကြောင့်ဖွင့်ပြဖို့ပြည့်စုံရတဲ့မဟုတ်ဘူးဆိုတာမဟုတ်ဘူးဆိုတာပြောချင်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီဆွေးနွေးပွဲကရောဟိုအလားအလာကောင်းတဲ့အဲဆုံးဖြတ်ချက်မျိုးဟိုရခဲ့လားဆရာမဘလို့သုံးသက်လဲခင်ဗျာ။ပြီးတော့မှအဒီကရခဲ့တဲ့သဘောတူညီမှုတွေကဘလောက်တိုင်းတာထီဒီယုံကြည်ခိုင်မာမှုရှိမလဲဆရာမဒါနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါဦးခင်ဗျာအဓိကခုရရှိခဲ့တဲ့အချက်တွေဟာဘလောက်ခိုင်မာမလဲဟိုဘလောက်ထိဟိုအကျိုးတရားမှုရှိတယ်လို့ပြောတယ်ဆိုလို့ရှိရင်တော့ဒါတွေဟာဆိုလို့ရှိရင်အနာဂတ်မှာဖြစ်စီကုန်လို့ရှင်လာဖို့အတွက်ဒီဟိုတွေနဲ့တိုင်းငင်းပြီးတော့မှရရှိထားတဲ့အဆုပ်ပြည့်မှုရန်ဖြစ်တဲ့ဆက်တော်မှာလည်းအတည်ပြုမယ်ဆိုတာမျိုးကိုဟိုနားလည်ထားပါတယ်အဲ့ဒါကြောင့်မလို့ရရှိထားတဲ့မြန်မာလေးဟာဆိုလို့ရှိရင်နောက်မှဆင်းရဲလာတဲ့အချက်တွေကိုသိကြည့်ထားတဲ့အချက်လိုပဲတွေးကြည့်ပါတယ်။ဒါကိစ္စတကယ်မဟုတ်ပါဘူး။အဓိကကတော့ကျမတို့ချင်းချင်းတွေဒီပဋိပက္ခရွှေ့ရှာရေးပေါ့နော်။အခုတိုင်းပြည်မှာကျမတို့တိုင်းပြည်မှာပဋိပက္ခတွေဖြစ်နေတယ်။အဲ့ဒီအတွက်ကြောင့်ပဋိပက္ခရွှေ့ရှာရေးကိစ္စတွေကိုကျမတို့ချင်းချင်းကြတာဖြစ်တယ်။ဒါဆိုလို့ရှိရင်ဒီထောင်လို့ဒီရေးချမ်းရေးတီတူတူတူပြလုံးလုံးလာနေကြတဲ့တကယ်စစ်မှန်တဲ့အနည်းငယ်ရရှိဖို့အတွက်ဆိုလို့ရှိရင်ကျမတို့ဟာ NCA လမ်းကြောင်းနဲ့တွဲဖို့လိုတယ်ဆိုတာကိုမဟုတ်မကတာကျမတို့လက်ခံနိုင်ခဲ့တဲ့အနေအထားရှိပါတယ်။ဘာကြောင့်လဲဆိုလို့ရှိရင် NCA ရေးမှုမှာဆိုလို့ရှိရင်ယောက်ျားနာကိုအင်အားသမဂ္ဂရှင်းနေတယ်ကျမတို့စပွဲဝိုင်းမှာဖြည့်ဖြည့်အဖြေရှာဖို့အရေးကိုကျမတို့ NCA အနှစ်သာရအဖြစ်ကျမတို့လက်ခံထားလို့ဖြစ်ပါတယ်။ဆိုလို့ရှိရင် NCA လမ်းကြောင်းဟာဆိုလို့ရှိရင် join ဝင်လာဖြစ်ဖြစ်ပါတယ်။အဲ့ဒီအတွက်ကိုလည်းကျမတို့ဆွေးနွေးကြတာရှိတယ်။နောက်ပြီးလို့ရှိရင်ဒီနေ့မပြောမဖြစ်တဲ့ကိစ္စတွေရှိပါတယ်။
ိတ်ကိစ္စပါလေဆိုလို့ရှိရင်ဒီတူတူထိုးတရားလုံးကြီးရဲ့အတက်အိုးရင်စီစဉ်နေကိုကာဆွေဖို့ဆိုလို့ရှိရင် civilian protection ပေါ့နော်အဲ့တော့ NCA ရဲ့အမြင့်တာအချက်မှာပါပါတယ် NCA ရဲ့မြင့်တာကအတိုင်းဆိုလို့ရှိရင်ဒီတူတွေကိုကာဆွေခြင်းဒီတူတွေရဲ့အတက်အိုးရင်စီစဉ်နေကိုကာဆွေခြင်းဆိုတာမျိုးကိုကျွန်တော်ပြောပြပါမယ်နောက်ပြီးကြည့်ရင်ဒီတူတို့ထိုးတရားလုံးကဒီနေ့အများအချင်းဆိုလို့ရှိရင်အများအချင်းဆိုလို့ရှိရင်ဒီတူတွေဒုက္ခရောက်နေကြတာရှိတယ်ဒါတော့ရောက်နေကြတယ်ဆိုတော့ရှင် human nutrient assistant ပါ။ဥပမာကဟို human nutrient assistant ကိစ္စကိုလည်းပဲဟိုဆောင်ရွက်ပေးဖို့ဆိုတာမျိုးကိုဥပမာကကျုပ်ကဆောင်ရွက်သွားမယ်လို့ဟိုသဘောတူညီချက်တွေရရှိကြတာရှိပါတယ်။ human nutrient assistant ကဒီနေ့အမြန်မာနိုင်ငံမှာဆိုလို့ရှင်ဥယျာဉ်စောင့်ခံနေရတဲ့လူတွေရှိတယ်။အကြောင်းမျိုးမျိုးကြောင့်ပေါ့လေ။ဓာတ်တွေကိုကုမြင်ပေးနိုင်တဲ့အနေအထားတွေကိုဆွေးနွေးရယူဖြစ်တာဆိုလို့ရှင်အထူးအတွက်ဖြစ်တယ်လို့ပြောချင်ပါတယ်။ဟုတ်ကဲ့ဆရာမတစ်ဆက်တည်းမှာပို့လေဒီအခုမြန်မာပြည်မှာကြုံနေရတဲ့နိုင်ငံရေးအကျပ်အတည်ဒီစစ်ရေးအကျပ်အတည်ပို့လေအခုကြုံနေရတဲ့အခက်အခဲအကျပ်အတည်အခြေအနေတွေနဲ့ဆက်ဆက်ပြီးတော့ဒါတွေကိုဖြည့်ရှင်းမယ်ဆိုရင်ဟလာဘယ်လိုနည်းလမ်းနဲ့ဖြည့်ရှင်းရင်အဆင်ပြေမလဲဆရာမရဲ့အမြင်သိပြစေခင်ဗျဟုတ်ကဲ့ကျွန်တော်ကတော့အလုံးပါဝင်ရေးဆိုတဲ့မျိုးကိုလည်းခံစားစေဖြစ်ပါတယ်ဒါ PBS ရဲ့မျိုးလေးဖြစ်ပါတယ်ကျွန်တော်ကအဲ့ဒီလက်မှတ်လေးထုတ်ထားကြတဲ့ဆေးခွက်အတွင်းမှာကျွန်တော်တို့ဒီအပြည့်ဖို့လို့ပါတည်တယ်အဲ့ဒါလေးရှင်းပါခြေခွက်တွေမှာစကားပြောမှလည်းရှိတယ်ပြီးလို့ရှိရင်အစီလက်မှတ်မတွေ့ရသေးတယ်ကျမတို့ရဲ့မောင်ပွားအဖွဲ့အစည်းတွေရှိပါသေးတယ်ဒီအဖွဲ့အစည်းတွေနဲ့လည်းကျမတို့စကားပြောရမယ်နောက်ပြီးလို့ရှိရင် stakeholder အလုံးနဲ့စကားပြောရမှုဒီ PBSA မှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ stakeholder များအလုံးနဲ့လည်း PBSA စကားပြောပြီးတော့မှဟိုနိုင်ငံအတွက်ကိုဆောင်ရွက်တော့ဖို့နဲ့ဒီအစိုးရဘက်ကလည်းအလုံးနဲ့စကားပြောဖို့ဆိုတာတိုက်တွန်းနေတာရှိပါတယ်ဟုတ်ကဲ့ပါဆရာမဆိုတော့လေဆရာမဒီတစ်ဆက်တည်းမှာပဲဒီ PBSD 9ဖွဲ့ကိုဖိတ်ခဲ့ပေမဲ့အခု9ဖွဲ့ပဲသွားပြီးတော့တွဲဆုံဆွေးနွေးတဲ့အခါဒီ RCSS နဲ့မွန်ပြည်တပ်ပါတီကကြတော့ဒီ9ဖွဲ့ကဘာကြောင့်မတက်ရောက်ဖြစ်တာပါလဲခင်ဗျ။အမေထားတွေကတော့မြင်းမြုပ်ရှိကြပါလေ။အကြောင်းမြင်းမြုပ်ကြောင့်မတက်ရောက်နိုင်ခဲ့ဘူးဆိုတာမျိုးကိုပဲပြောချင်ပါတယ်။အဲဒါပေမဲ့လို့ဒီ PBSD အဖွဲ့နဲ့9ဖွဲ့ပါဝင်တဲ့အလို့တော်တွဲဆုံနေတဲ့အဖွဲ့နဲ့NSCA ကကိုယ်စားလှယ်အဖွဲ့တို့အများဆုံးတွဲဆုံနိုင်တော့အရေးကတော့ဒီမှာတော့ဟိုမှတ်တမ်းကောင်းကောင်းဖတ်ရှုနိုင်ခဲ့ပါတယ်။အများဆုံးတွဲဆုံနိုင်ဖို့အတွက်လည်းစီစဉ်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ဆရာမ။ဆိုတော့ကျွန်တော်နောက်ဆုံးအနေနဲ့တစ်ခုလောက်ထပ်မေးလိုက်ရှင်ပါတယ်ဆရာမ။ဒီမြန်မာနိုင်ငံမှာဟလာဒီစစ်တပ်ကအာဏာသိမ်းလိုက်ပြီးနောက်ပိုင်းမှာဒီ2008ကပြတ်သွားပြီ2008ကပြတ်သွားပြီဖြစ်တဲ့အတွက်ဒီ NCA ကလည်းပြတ်သွားပြီဆိုပြီးတော့ဒီတိုင်းသားတပ်ဖွဲ့တွေအပါအဝင်တော်လှန်ရေးအင်အားစုတွေကပြောဆိုနေကြတာရှိပါတယ်။ဒီအပေါ်မှာရောဆရာမဘလို့မှတ်ချက်ပြုချင်ပါလဲခင်ဗျ။အဲဒီဖြစ်တယ်ဆိုတာပဲသူကမှတကယ်ရရှိမလို့သိပါဘူး။NCA ချက်လေးမကျေသေးပါဘူး NCA ဟာဆိုလို့ရှိရင်1948မှာရှိခဲ့တဲ့ပြည်သူ့ဆိုင်ဆောင်နောက်ပိုင်းမှာအဖြစ်ပေါ်လာတဲ့နောက်တစ်ခုအရေးကြီးတဲ့ဆိုင်ဆောင်ဖြစ်တယ်ဒီဆိုင်ဆောင်ကအရေးပါလေဒီဆိုင်ဆောင်ကိုရေးဆွဲချက်ကြတာဒီမင်းလေးတတိယနဲ့ပိုးလာကြတယ်ဒီဆိုင်ဆောင်ကိုဘယ်သူမှမကျေသေးသွားလို့မပြောသေးဘူးကျွန်တော်ကလည်းကျေသေးသွားပြီလို့လည်းခံထားတာမရှိဘူးအဲ့ဒါကြောင့်မလို့အနှစ်သာရကောင်းတဲ့ဒီ NCAအဲ့ဒီအကြောင်းကိုကျွန်တော်တို့ပြောနေအချင်းဖြစ်တဲ့အနည်းပါးတွေကိုလက်ခံထားချင်လက်ခံထားပြီးတော့မှကျွန်တော်တို့ကြိုးပမ်းနေသဖြစ်တယ်ဆိုတာပဲပြောချင်တယ်။ဥပမာကိုချင်းရကိုပြောနေရတာကတော့ပြောကြမှာပါပဲ။ဒါကတော့ဟိုတရားမြတ်တဲ့အမည်မတူမှုတွေအများကြီးရှိမှာပါ။ဒီနေ့မြန်မာနိုင်ငံရဲ့အနေအထားကဆိုလို့ရှိရင်မိသားစုစုစုမှလည်းတရားမြတ်တဲ့မတူကြပါဘူး။ဒါကလည်းတွေ့သဘောဖြစ်ပါတယ်။ဟုတ်ကဲ့ဆရာမနီဂုံရှုပ်အနေနဲ့ဗာမားဖြစ်ဆွတ်ရှင်ပါတယ်ခင်ဗျာ။နောက်ဆုံးအနေနဲ့ဆိုရင်အရင်ကတော့NSC ရဲ့ဒီနေ့တက်ဆွန်ဖိနေမှုဟာတခွေချင်းနေဖိနေခဲ့ကြတာရှိတယ်။နောက်ပြီးလို့ရှိရင်အဖွဲ့ငယ်တွေကသုံးဖွဲ့အနေနဲ့ဖိနေခဲ့ကြတာရှိတယ်။နောက်ဆုံးမှာတော့ဒီ6ဆိုလို့ရှိရင်9ဖွဲ့တက်ဆွန်နိုင်ခြင်းဟာ progress လို့ပြောချင်ပါတယ်။ရှေ့ကိုတိုးလာတာပေါ့နော်။9ဖွဲ့ကနေ10ဖွဲ့ချီအောင်ကျွန်မတို့ကြိုးပမ်းရမယ်10ဖွဲ့ကနေ10ဖွဲ့ချီအောင်ကျွန်မတို့ကြိုးပမ်းရမှာပါ။အဲ့ဒါကြောင့်မလို့အခုရရှိလာတဲ့ပဏာမကျေးဇူးချွေးနေတော့ပဏာမရဲ့ဟိုရလက်တွေဟာဆိုလို့ရှိရင်အလုံးအပြည့်အကျိုးရှိတဲ့ရလက်တွေဖြစ်တယ်လို့ပဲသတင်းစကားပေါင်းချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာမကျွန်တော်တို့မြစည်းမ TV ကိုအချိန်ပေးတဲ့အတွက်ဆရာမကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ